ဂျန်ဒါလို့ခေါ်တဲ့ကြားမသတ်မှတ်ခွဲခြားထားတာတွေကြောင့်ဖြစ်လာတဲ့အကြမ်းဖက်မှုတွေပုံစံမျိုးစုံရှိနေပါတယ်။အဲ့ဒီထဲမှာမှကျမတို့လူတိုင်းနီးပါးသိမြင်ကြုံတွေ့မှုတဲ့ပြဿနာတစ်ခုကိုကြည့်ကြရအောင်ပါ။ဒီပြဿနာကအိမ်ကကလေးလေးကနေမိဘဘိုးဘွားထိကြုံတွေ့ရတဲ့အိမ်တွင်းအကြမ်းဖက်မှုပြဿနာပဲဖြစ်ပါတယ်။အိမ်အောင်တစ်ခုကိုတီထောင်နေဆိုတာယောက်ျားဘက်ကဖြစ်ဖြစ်မိန်းမဘက်ကဖြစ်ဖြစ်တဘွားလုံးပျော်ရွှင်တဲ့မိသားစုတစ်ခုတီဆောက်ဖို့ရည်ရွယ်ပြီးထိမ်းမြလက်ထက်ကြတာပါဒါပေမဲ့တကယ်အိုးအိမ်တီထောင်ပြီးမိသားစုကိုတီဆောက်တဲ့အခါမှာတော့ကျမတို့ငယ်ငယ်ကပုံသွင်းခံခဲ့ရတဲ့ဂျန်ဒါသတ်မှတ်မှုယောက်ျားဆိုရင်ဘယ်လိုဖြစ်ရမလဲမိန်းမဆိုရင်ဘယ်လိုဖြစ်ရမလဲဆိုတဲ့သတ်မှတ်မှုတွေရဲ့လက်ခံကျင့်သုံးမှုနဲ့အစွဲလမ်းတွေပါလာပါတယ်ယောက်ျားဆိုရင်ငါရှာကြွေရမယ်ငါအိမ်တော်ဦးစီးငါသာလျင်မိသားစုရဲ့ဆုံးဖြတ်ချက်ပဲ့ကိုင်းရှင်ငါဆုံးဖြတ်ချက်ကိုသာမိသားစုကလိုက်နာရမယ်ဆိုတာမျိုးပေါ့ဇနီးမယားကတော့အိမ်တော်တာဝန်တွေယူရမယ်ကလေးမွေးပြုစုစောက်ရှောက်ရမယ်ဆိုတာမျိုးပါဒီနေရာမှာတချို့ယောက်ျားတွေအနေနဲ့မိမတာဝန်မကြည်လို့စိတ်အဆင်မပြေလို့သူတို့ဆန္ဒတွေကိုမလိုက်လျော်လို့မိမကိုအကျန်းဖက်ရိုက်နှက်တာမျိုးတွေနဲ့စိတ်ပိုင်းဆိုင်ရာနှိပ်စက်မှုတွေကိုလုပ်ကြပါတယ်။ဒါကိုလင်မယားကြားဖြစ်တတ်တဲ့ပြဿနာအဖြစ်နဲ့ကျမတို့မြမလူမှုအတိုင်းဝိုင်းကခက်ပေါပေါသတ်မှတ်ကြပါတယ်။လင်နဲ့မယားရှာနဲ့သွားလို့သဘောထားပြီးဂျားဝင်ဖြန့်ပြေးပေးတာအမျိုးသမီးတွေကိုအကာအကွယ်ပေးတာမျိုးတွေမလုပ်ဆောင်ကြပါဘူး။ဒီလိုအိမ်တွင်းအကျန်းဖက်မှုပြဿနာတွေကနေအမျိုးသမီးတွေအပြင်းထန်တန်ရာရတာအသက်သေဆုံးတာမျိုးတွေအထိကြုံတွေ့နေကြရပါတယ်။ဒီလိုအိမ်တွင်အကြမ်းဖက်မှုတွေကမြမအမျိုးသမီးတို့အတွက်ဖွဲမိလို့တငွေ့ငွေ့လောင်ကျွမ်းနေပါတယ်။ဒါကြောင့်ဒီလိုအိမ်တွင်အကြမ်းဖက်မှုတွေပပျောက်ပြီးငြိမ်းချမ်းပျော်ရွှင်တဲ့လူမှုအတိုင်းဝိုင်းတစ်ခုထူထောင်နိုင်ဖို့အစိုးရအပါအဝင်လူတိုင်းမှာတာဝန်ရှိတဲ့အကြောင်းတင်ပြလိုက်ပါရစေရှင်။